Hello, 여러분, 안녕하세요. 지금 제가 저 꿈만이 정도야. 그래서 저 꿈만 우주로 디덴 저 위에 제가 못 해요. 저 답바디 디 라이브 듣고 또 오면은. 나 바우더 디마 디스켓 그래. 아, 웹사이트 우리 쳐도 와. 도와비 가르치는 저 오늘 막 게스트 되고 다니나. 오케이. 게스트 되다 말이 마. I want to comment on site. 저 디 I want to install ticket disket on my site 그래 하고 라이브 주의매. 오케이. 또 저런 log ยังต้องโม register ยังต้องวาง register ลงบีมาทุกเส้นยังตัวเนาะ โอเค ทีมาลาบิโอ site website เนี่ยเมื่อลาบิดอนเลยเมื่อชั่วโมงลาบิเว่ BC1 became a hello LAI VL ลาบิเว่ โอเค ทีมา DECH test กูชั่วโมงยูไลน์เนาะเราเซจจะยูรูยาชั่วโมง test ไปยูไลน์เว่ create site กูลาบิเน่เว่ โอเค solution ဒီမှာ install disket ဆိုတာရှိတယ် install disket ကိုလာပြီးယူမယ် ကျွန်တော်ဒီ application ဒီ CMS ကိုကျွန်တော်သုံးမှာမဟုတ်ဘူးနော် ကျွန်တော်ဒီမှာ idox cmin platform list install menu လို့ with universal code ဆိုတဲ့ဟာကိုတစ်ချက်လာပြီးနေမယ် okay ပြီးတော့ဒီမှာ paste the following code တဲ့ okay ဒီကောင်လေးကိုကျွန်တော် control e control c နဲ့လာပြီးတော့ ဟိုဖြစ်လိုက်မယ်နော် အဲ့တော့ကျွန်တော်တို့ရဲ့ဒီ view directory ထဲမှာကျွန်တော် define ဆောင်မယ် comment.blink.php ဆိုရဲဒီဟာတခုရေးထားမယ်နော် blink file တခု okay paste လာလို့ အဲ့တော့ကျွန်တော်ကဒီကောင်လေးကိုကျွန်တော် comment ဖြုတ်ပေးရမယ်နော် အဲ့တော့ကျွန်တော် comment လာပြီးကျွန်တော်ဖြုတ်လိုက်မယ် ဒီကောင် control s okay ဒီမှာ page url url ကကျွန်တော်ကဘယ်နေရာမှာ comment လာပေးမှာလဲဆိုတော့ okay ဒီခုမှာကျွန်တော်နေလိုက်မယ်နော် what is design ဆိုရဲဟာပေါ့နော် okay အဲ့ဒီ what is design မှာကျွန်တော် comment လာပေးမှာတော့ဒီ route ဖြစ်မှာပေါ့နော် okay အဲ့ဒီ route ဆိုတော့ကျွန်တော်ဒီမှာ javascript ထဲမှာဒီကောင်ကရေးလာနော်ရေးလာပြီးတော့ကျွန်တော်ဒီ double quote ထဲမှာလာပြီးကျွန်တော် break ဟိုပါကိုလာပြီးရေးမယ် template string လာရေးမယ် ဘာလဲဆိုတော့ကျွန်တော် route route name name web.bhu.com လာပြီးတော့ကျွန်တော် post detail လုပ်တဲ့ route က post.dd ဆိုတဲ့ route ပေါ့နော် okay အဲ့တော့အဲ့ဒီ post.dd post.dd route မှာကျွန်တော် parameter တစ်ခုလည်းတောင်းထားသေးတယ် ဘာလဲဆိုတော့ select ကိုလာပြီးတောင်းထားရအောင်နော် okay အဲ့တော့ကျွန်တော် post detail ကိုလာပြီးကြည့်လို့ရှိရင် post detail ကဘယ် controller ကသွားရလဲဆိုတော့ဒီ detail controller ကသွားရအောင်အဲ့ဒီမှာကြည့် post ဆိုပြီးတော့ first ဆိုပြီးတော့ကျွန်တော်ဒီသူနှိပ်လိုက်တဲ့ post နဲ့ဆိုင်တဲ့ post data ကျွန်တော်ယူသွားပြီးတော့အဲ့တော့ကျွန်တော် post parameter ကို comment လေကျွန်တော်လာပြီးတော့ဖမ်းလို့ရတယ်เนาะအဲ့တော့ကျွန်တော်က comma ဘာလဲဆိုတော့ dollar sign post ထဲမှာရှိတဲ့ SMB slug ကိုကျွန်တော်လမ်းပြီးထည့်ပြီးလာရင်ရပြီเนาะ okay ပြီးတော့ page identifier unique ဖြစ်มาရမယ်အဲ့တော့ကျွန်တော်ကဘာလဲဆိုတော့ dollar sign route route နဲ့ကျွန်တော် sorry route မဟုတ်ကျွန်တော် post ထဲကနေပြီးတော့ identifier ဆိုတော့ slug ကိုထည့်ပြီးလာရအောင်เนาะ ID လာပြီးထည့်ပြီးလဲရကိစ္စမရှိဘူး unique ဖြစ်တဲ့ဟာတခုလာပြီးထည့်ပြီးလာရင်ရပြီเนาะ okay okay အဲ့တော့ကျွန်တော်ရဲ့ဒီ post detail.blade.bhu လာမယ်ဒီမှာကျွန်တော် comment နဲ့မှာရှိတဲ့ဟာတွေအကုန်လုံးကျွန်တော်ဖြတ်ထားတယ်အဲ့တော့အဲ့နေရာမှာ inc ရဲ့ဒီ include နဲ့ဘာလဲဆိုတော့ comment ရဲ့ဒီ comment ကိုလာပြီးတော့ခေါ်ပြီးလာလို့ရှိရင်ရပြီဒီမှာ refresh တစ်ခေါက်လုပ်ကြည့်ရအောင်နော် okay good ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ comment နေလာပြီးတော့ပြီးလို့ရပြီเนาะ okay အားလုံးပဲကျေးဇူးတင်ပါတယ် application တော်တော် ရုပ်လုံးပေါ်လာပြီเนาะဒီမှာလည်းသူနဲ့သက်ဆိုင်ရာဟိုဟာတွေ related ဟာတွေကအများကြီးဖြစ်နေတော့အဲ့လိုဖြစ်လို့မရဘူး post controller ရဲ့ဒီမှာ related post မှာကျွန်တော်ထည့်ပဲเนาะဘာလဲဆိုတော့ tak take ဆိုတာလမ်းပြီးယူတာဘယ်နှခုပဲလဲဆိုတော့ကျွန်တော် 5 ခုပဲလမ်းပြီးတော့ယူမယ်ဆိုပြီးကျွန်တော်ပြောလိုက်မယ်เนาะ okay ဒါ controller လာပြီးတော့နေမယ် tak ဘယ်လိုဖြစ်သွားလဲ okay ဒါဆိုလို့ရှိရင် okay related ဖြစ်တဲ့ကောင် 5 ခုကိုကျွန်တော်တို့လာပြီးတော့ထုတ်ပြနိုင်မယ်နော် okay အားလုံးပဲကျေးဇူးပါနောက် video တကင်းလာတခုမှကျွန်တော်ဆက်ပြီးတွေ့ကြမယ်နော်